Kind in it, the man, now had to go and payment and about the hand. Data validations a lot. Data validations a lot. Data go yated, data lady, ha. Money, so that Johnny, oh. The deep better, a lot of a the deep better, one in better. The deep better, a lot of a miracle, no? Doesn't Mamma Hall, the Myanmar, they are Yaba, do I, Dima, Jim, hello, you must have. To Saran Portella 0 to 100%, 100 no. That's when Dinia Matia net Timmer swing, could you do a Babiola? Babiola, Luigi Memia Sayada, money about it. No? Okay, yes. Mine, Mamma the Boa, and the Pila. That's an Alma Cocoa and Mimaza. Theatre say, Yada. As I do about Babola. Luigi Memia Sayada, money about it. The deep in about it, Luigi Memia Sayada, money about it. That's no. Mahobu, they are bad him. That's it. Saran Podera, Maboro. That's a good year. The only little Balapolo, the little Billaman, your little Billaman. No, the little Billaman, the Monte Little Billaman. Data habilitation last one, data net better line, and data to Doba. Hola, data habilitation, Radimamishula. I'm a data habilitation, I'm a Sayeta to Atela. Sayeta, no? I did data habilitation, you go co op session as well, Peloyare. Hola, improvement, hello. I you Pelai. Now you must have go let Pelai be okay. That's when she did la. Data habilitation last she did la. Michido doesn't go yatation as Sadaria, Yatilo Miaura. Yatilo Yada, Damat, who she need it. I lost data habilitation of Piendo. Piendo without data habilitation, ma era la, the only about Pelaido, but in the land, Michido, the only about like Pepela, no? The only okay. Jane, no say, that's an popular. Remember, I had a money while I was Mapiaula. Now that who she did data habilitation setting ma. The 0 and the RTJ was with Simonula. I know about Pella with the okay. Now you must end up ball, Miss Simmer. The Gawa any values with the tabula. That's when the Yama, Diana, don't say Yala. Now, do you remember I had a money while I was a message la Ponidilla? Ponidilla doesn't have pension as we had the Magilla. Data habilitation ma, Kalia data habilitation cycles Rashida. A column of Balobula, Kalia look like doesn't below by ye, hola, below by ye, Papilla, Dima, Pony there, no? Doesn't a boy out below Lomle, the Gonledo, Cheloya there, no? Below Pamela, the Lilo Black. Hola, data habilitation, Kalia data habilitation cycle. Doesn't go up. Dima, Sapian Jim data habilitation, improvement Shidilla, and Dalero Chola, Dalero, Chola, the Gonledo, Chavida Cholamina, Pia. The only role, Pia, Piavida, the only of Chola, the Navida, the only le, the only ale, Chola, the only ole, Uma, any value, the only the Provida, the gone, and the only ignore plan, no, applying these changes to all same important. Eliminate, no, clear all over, doesn't she de la? Okay, like, doesn't say Yagia, the town, Yalumia, the was there. The down the town or Yalumiaula. The ma don't down Yatim Miaula. Yare. That's an data habilitation is Sidela. Michido, go Jadagan or Yatulu Yado. That's when Nangan what the matter and in Momo Hala. A mat Miamazama, a mat the Yata, Ludia, a mat the Yata Polo Yala. Yala, Miao. A mat the Yata Polo Miao. I got Yaro. Nangan what the matter like that. 0 and the Yati Jaquin Shida. Any lotion a Jaro, a colon was a lapiamano. Go lotion any a colon was Yaquate or colon balo. Salapi with all be door, did our door, did our door with all balo. Did habilitation and lost. Did habilitation with like that? No? Yes, go people like that's an antima. Did habilitation or a Majalaula, Baletaba. I'm any value near my phone number or you be like. Phone number is about your 0 one net the city 0 yard and never now between the Balakan and Blautilla 0 one near go you at the Yati or Yetim. The Yati or Yetim. 0 one and Blautilla, the Yati, met the Yati or Nangan or Shabita,
တရားနဲ့တစ်မှတ်ကိုရေးမိသွားတယ်မှားပြီးတော့ရေးမိသွားတယ်ဆိုရင်ဘာဖြစ်မလဲစာပေါ်မှာပေါ့စာပြမှာပေါ့မှားနေပါတယ်လူကြီးမင်းမင်းဆိုအဲ့ဒါကိုရိုက်ထည့်ရမှာနော်ပြီးတော့ input message လား input message ဆိုတာတိုက်တယ်when say you selected show this input message ဒီမှာပြောတာတွေ့လားဆက်ကိုကနှိပ်လိုက်တာနဲ့လား show this input message ဒီ message ကိုပြနေပါတယ်ပြပေးလိမ့်မယ်ပေါ့နော်ဒါဆိုရင်သူကဆိုလို့ရှိရင်0ကနေတိုက်တယ်ဟုတ်လားတိုက်တယ်မှာမှားနေပါတယ်ပြန်ကြည့်ပါကိုပြန်ရေးလို့မရဘူးလားဘာညာရေးလိုက်ပေါ့ပြန်ကြည့်ပါလူကြီးမင်းစာရိုက်တဲ့ဟာကဘာညာပေါ့ input message 0ကနေတရားထိပဲရိုက်ပါတရားထိပဲရေးလို့ရပါတယ်ဘာညာပေါ့နော်ရေးလို့ရပါတယ်ပြီးတော့အပေါက်လေးတွေချလိုက်ပြီးတော့ error alert က winning နဲ့ winning တိုက်တယ်မှာလူကြီးမင်းဘာညာပေါ့နော်လူကြီးမင်းစာရိုက်တာမှန်နေပါတယ်မှန်နေပါတယ်ဖုန်းခေါ်ဆုံးမှန်နေပါတယ်ပြင်စစ်ပါဘာညာပေါ့နော်မှန်နေပါတယ်မှန်နေပါတယ်ပြင်စစ်ကြည့်ပါဘာညာပေါ့နော်ပြီးတော့ okay နဲ့လားဒီမှာနော်မပေါ်ဘူးလားဒါဆိုရင်ဒီကောင်လေးတွေကိုမြန်မာစာမှန်အောင်လုပ်ဖို့အတွက်ဒီမှာ home မှာပါရေးဆိုကြည်ဝင်ရေးလိုက်တော့သူပေါ်တော့လိမ့်မယ်နော်နောက်နော်အဆင်ပြေတော့လိမ့်မယ်နော်ဒါဆိုရင်အကုန်လုံးဒီကောင်အကုန်လုံးဟောပါလုံးမလဲ calibri အစားဇော်ချီဝင်ရေးမယ်ဒီပြီးတော့ save လုပ်လိုက်နော် save လုပ်လိုက်ဒါဆိုရင်ဒီနေရာမှာစာရိုက်ထင်းမယ်200ရိုက်ထင်းမယ်ဘာဖြစ်မလဲမှားနေပါတယ်ပြင်စစ်ကြည့်ပါလူကြီးမင်းစာရိုက်တာမှားနေပါတယ်ပြင်စစ်ကြည့်ပါမပြောဘူးလားno တရားပေါ့တရားစံဘာပြောလဲအဆင်ပြေတယ်တရားနဲ့လက်ခံမလား no တရားကိုပြန်ရိုက်ချလို့မရဘူးလားဥမာမမဟာလာစာ3သိန်းရတယ်အဲ့ဒါကို3သိန်း2000တော့ထည့်တယ်ကွာရော3သိန်း2000လူကြီးမင်းစာရိုက်တာမှားနေပါတယ်ပြန်ချင်းငါမှားနေပါလားမမ3သိန်းမယ်လေလာစာဘာညာ90ရာထောင်တောင်းသိန်းမဟုတ်ဘူးလား3သိန်းဒါမဲ့လူကြီးမင်းစာရိုက်တာမှားနေတယ်တထည့်ကဘယ်လောက်ပဲပေးထားလဲ100ထိပဲပေးထားတယ်ရော100ဒေါ်လာ100လှလားဆိုတာမှပြင်ရိုက်ပြလိုက်မယ်ရောလှလားလူပြင်နော်လှလားဟာမြန်မာစာအမှတ်120ရတယ်ကွာမှားနိုင်မိတာပေါ့နော်no အမှန်ခါရတာ20ပဲဘာညာပေါ့နော်တစ်တလုံးပို့တော့တယ်သိန်းကအမှတ်ဘယ်လောက်ရတော့သိန်းအမှတ်45မှတ်ရတယ်ပပအမှတ်90ရတယ်သူအေရာပြလားမပြဘူးဘာကြောင့်လဲတရားထီးကိုအစိုးရခွင့်ပြုထားတယ်စိုးအမှတ်69မှတ်ရတယ်သိန်းလှလာသိန်းဆိုတော့နော်လာသိန်းရောလာသိန်းဟာလေအမှတ်က89မှတ်ရတယ်မမောင်သိန်းကအမှတ်90ရတယ်ထေထေသိန်းကအမှတ်80နဲ့9မှတ်ရတယ်ရောဒါဆိုရင်ဗာလဲအဆင်မပြေဘူးလားနောက်ထပ်တနေရာမှာမမောင်ကအင်္ဂလိပ်စာမှာတော်လုံးလို့100နဲ့တမှတ်ရတယ်ကိုကပေးလိုက်တဲ့အမှတ်ဒါမဲ့အစိုးရသတ်မှတ်ထားတဲ့အတိုင်းဘာဖြစ်လဲမရဘူးဟုတ်တယ်မလားအဲ့ခါကျတော့ပြင်ပြီးတော့အမှတ်100တင်ပြဖြစ်ပြလိုက်မရဘူးလားဒါဆိုရင်ကိုထိချင်တဲ့အမှတ်ဒီနေရာမှာဘယ်လောက်လဲဥမာတထည့်ရသတ်မှတ်ထားတဲ့ OD 4နာရီထိခွင့်မရှိဘူး OD 4နာရီထိခွင့်မရှိဘူးဆိုတော့ OD ဒီမှာရေးထားမယ်4နာရီ0ကနေ4ထိပဲရေးလို့ရတယ်အဲ့ခါကျတော့ငါရေးလိုက်မိတဲ့သူကဘာဖြစ်မလဲမရဘူးပေါ့ဒါကြတော့ဘာလုပ်တာလဲငါရေးလို့တော့ရတော့ပေါ့နော်ဒါပေမဲ့ဒီကောင်အကုန်လုံးကိုအဲ့ဒီမျိုးတွက်ရှင်နေဆိုရင် data validation အလားမှာဘာပြောင်းပေးရမလဲလိုချင်တဲ့ amount ငါထိပဲရပါတယ်4ထိပဲရတယ်ရောဟုတ်လား4ထိပဲရတယ် okay ဒါဆိုရင်ဒီနေရာမှာငါရေးမယ်လက်ခံမလားလက်မခံဘူးလေးပဲရမလဲရောဒါတွေအကုန်လုံးပါရမလို့ဒါတွေအကုန်လုံးကလည်း4ထိပဲရမယ်လေဟုတ်လား4ထိပဲသူကလက်ခံတယ်ရောလေနော်ဒီနေရာမှာ100ဆိုတော့ငါလက်ခံလားသူ
လက်မခံဘူးလေးထိပဲရတယ်လေးပေါ့နော်3ပေါ့နော်3လေး3ဒါထိပဲလက်ခံရရောဒီမှာ3ပဲမဟုတ်ဘူးလားဒါဆို30 40 50ရိုက်ထဲမှာရမလားမရဘူးအဲ့မှာဘယ်လောက်ထိပဲရလဲလေးထိပဲရတယ်ဘာကြောင့်လဲသူကလေးထိပဲသူကခွင့်ပြုထားတဲ့အတွက်လေးထိပဲရတယ်ဒါဆိုရင် data validation အလားဆိုတဲ့အကြောင်းအရာကိုအသုံးပြုတယ်မလားဒီကောင်အကုန်လုံးကိုကြီးတို့က data validation အလားကနေပြီးတော့ clear data validation cycle ဆိုပြီးတော့ clear လုပ်ပြလိုက်မယ်ရောဒီမှာနော်ပြီးတော့ data validation အဲ့မှာ clear all ဆိုတာရှိတယ်နော်clear all လည်းဒါရပြီinformation ဒီမှာမရှိတော့ဘူးနော်ဒါဆိုရင် setting okay နှိမ့်လာဒါဆိုရင်ဘယ်လောက်ပဲရေးထည့်4000ရေးထည့်4000ရေးထည့်ရောမရောက်ဘူးလားရတယ်ဒါဆိုရင် data validation အလားဆိုတာကိုတကယ်ကိုအရေးကြီးတဲ့နေရာမှာတတိပစ္စည်းအနေနဲ့ထားဖို့အရေးမကြီးဘူးလားအရေးကြီးတယ်အဲ့ဒါကြောင့်မလို့အခုဒီသင်ခန်းစာကဗာသင်ခန်းစာလဲ data validation အလားသင်ခန်းစာနော်ဒါဆိုရင်အခုနကအရင်ကိုကြီးသင်ပေးလိုက်တဲ့သင်ခန်းစာကဗာသင်ခန်းစာလဲ short title short လောက်တဲ့ပြုလုံးနည်းပေါ့နော်ဒါဆိုရင်ဒီသင်ခန်းစာလေးတွေရောညီလေးရမယ်နော်ဆွဲတတ်မယ်နော်ကို data validation အလားတွေလုံးတတ်မယ်နော်ဒီနေရာမှာလုံးကြည့်မယ်ကိုထားရှင်တဲ့ခဏကိုထားမယ်ကိုထားရှင်တဲ့အမှတ်အနေထားလေးကိုကိုအနေနဲ့လူကြီးတယောက်အနေနဲ့ဘယ်လောက်ပဲငါထားမယ်ဘယ်လောက်ပဲဒီကောင်တော့ဘယ်လောက်ပဲငါထားမယ်ဒီကောင်တော့ဘယ်လောက်ပဲပေးဆက်မယ်ဒါကြတော့ကိုကြီးတို့ဘာအနေနဲ့တွက်တာတော့ចောင်းသားရမှတ်တစ်ခုအနေနဲ့တွက်လိုက်တာဇက်ဝင်အနေနဲ့တွက်မယ် OD အနေနဲ့တွက်မယ်မရဘူးလားရတယ်လူတယောက်ကိုလာစားပေးမယ်ဥမာနိုင်ငံတော်အနေနဲ့တွက်မယ်ဆရာမတယောက်ကိုတသိန်းတသိန်းထက်မပိုစရာဘူးအဲ့မှာတသိန်း2000လို့စင်းတင်လိုက်လို့ရှိရင်သူကဘာပြောမလဲမှားနေတယ်အဲ့ဒီအကြောင်းအရာကိုသူထောက်ပြမယ်နော်ဒါဆိုရင်ရပြီနော် data validation လာဒီနှစ်ခုကိုညီလေးကလေ့ကျင့်ကြည့်မယ်ရှားကိုလည်းကိုကြီးဖြတ်လိုက်မယ်နော်ရောဖြတ်လိုက်ပြီဒီမှာဖြတ်လိုက်ပြီရောဒီမှာဖြတ်လိုက်ပြီโอเคရှားပြုလုပ်နေတဲ့သင်ခန်းစာရဲ့ data validation အလားသင်ခန်းစာရဲ့နှစ်ခုကိုပြန်လေ့ကျင့်ကြည့်မယ်โอเคဒီသင်ခန်းစာတော့ဒီမှာရနာလိုက်မယ်နော်